ကမ္ဘာလူရေဟာတန်း8000ပြည့်သွားပြီလို့မကြသေးခင်ကပဲကုလသမဂ္ဂအချက်အလက်တွေကဖော်ပြပါတယ်2050ပြည့်နှစ်မှာတော့လူဦးရေတန်း9800အထိဖြစ်မယ်လို့လည်းခန့်မှန်းထားပါတယ်။ကန်ယာနိုင်ငံမှာလူဦးရေက53သန်းကျော်ရှိနေပြီးတော့ဒီထက်လည်းပိုတိုးလာနိုင်တယ်လို့လည်းခန့်မှန်းကြပါတယ်။ AP သတင်းဆောင်မတပုတ်ကိုမိုင်းသန်းစင်တင်ဆက်ပေးထားပါတယ်ရှင်။ကန်ယာနိုင်ငံရဲ့အကြီးဆုံးဖြန့်ကျက်ရပ်ကွက်ကဝန်ဝါရီလမ်းဘေးမှာဒိုင်ယနာကအာလူးကျော်ရောင်းနေပါတယ်။အသက်24နှစ်အရွယ်ဒိုင်ယနာကကလေးတယောက်အမိဖြစ်ပါတယ်။တိုင်းပြည်လူဦးရေတိုးလာတဲ့နောက်လူအပ်ချက်တွေတိုးလာတယ်လို့သူကပြောပါတယ်။ကညာအစိုးရကသူ့ရဲ့ပြည်သူတွေကိုသူဝါအောင်မကြွေးနိုင်တဲ့အတွက်အလူရှင်တွေပုံမှန်ပဲမိခိုနေရတယ်လို့သူကပြောပါတယ်။ Because of the increase of the people in the world ကဘာဝမှာလူဦးရေတိုးလာတာကြောင့်စားစရာအဝလင်ရဖို့ပိုခက်ခဲသွားပါတယ်။ဒါကြောင့်ကျမတို့ကလည်းအလူရှင်တွေကိုအားကိုးနေရပါတယ်။ကလေးမွေးဖွားမှုနှုန်းများတဲ့အတွက်အာဖရိကတိုက်လူဦးရေကတဟုန်ထိုးတိုးလာတာဖြစ်တဲ့အကြောင်း IPPF အာဖရိကဒေသအဖွဲ့ဝင်တယောက်ကပြောပါတယ်။ In the recent past, we celebrated the 8 billion global population. မကြာသေးခင်တုန်းကပဲကမ္ဘာလူဦးရေတန်း8000ဖြစ်သွားခဲ့ပါတယ်။ဒီထဲမှာအာဖရိကတိုက်လူဦးရေလည်းအများကြီးပါပါတယ်။မကြာသေးခင်အထိကျွန်တော်တို့လူဦးရေတန်း800ရှိခဲ့ရတာကနေအခုတန်းတထောင်နားကိုကတ်နေပါပြီ။တခြားဒေသတွေမှာလူဦးရေညှော်နေလာပေမဲ့အာဖရိကဒေသမှာတော့လူဦးရေတိုးနေတာပါ။အာဖရိကလူဦးရေတိုးမှုအမြန်ဆုံးဖြစ်နေပါတယ်။ဒါကြောင့်လူငယ်ဦးရေလည်းတိုးလာပြီးဒါကိုအခွင့်အရေးအဖြစ်အသုံးချနိုင်ပါတယ်။ကမ္ဘာပေါ်ကတခြားဒေသတွေမှာလူဦးရေညှော်နေလာပေမဲ့အာဖရိကတိုက်လူဦးရေကတော့ဆက်ပြီးတော့တိုးဝနေဦးမှာဖြစ်တဲ့အကြောင်းသူကထောက်ပြပြောဆိုထားပါတယ်။တချို့မိသားစုဝင်တွေကြတော့ခလေးလျှော့မွေးခြင်းပဲလေတားဆက်ချာနီးလန့်တွေလက်လန့်မပြီးပဲဖြစ်နေလို့သူကပြောပါလေ We have also across Africa a high unmet need အချိန်ထဲမှာပဲအာဖရိကတိုက်အဝံလိုအပ်ချက်တွေမဖြည့်ဆည်းနိုင်ပဲဖြစ်နေပါတယ်မိသားစုတွေကခလေးလျှော့မွေးခြင်းပဲမတက်တာတဲ့အခြေအနေတွေနဲ့ကြုံနေရတာပါလူရည်တိုးလာမှုကြောင့်ဝန်ဆောင်မှုလုပ်ငန်းတွေနဲ့အခြေခံရန်နေရာတွေပေါ်မှာလည်းတည်ရောက်မှုရှိတဲ့အကြောင်းကုလသမဂ္ဂလူရည်ဆိုင်ရာရဲမုံငွေအဖွဲ့ကစီးပွားရေးအကြံပေးမိုက်ကယ်ဟာမန်ကပြောပါသေး The growing population of course poses a challenge in some areas you know many countries have set forth လူရည်တိုးလာတာကြောင့်ကဏ္ဍမျိုးစုံမှာစိန်ခေါ်မှုတွေရှိပါတယ်နိုင်ငံတွေကဖွံ့ဖြိုးရေးရှေးရှုတဲ့ရည်မှန်းချက်ကြီးကြပါတယ်ပြည်သူတွေအတွက်လိုအပ်ချက်တွေဖြစ်တဲ့ပညာရေး၊ကျန်းမာရေးစောင့်ရှောက်မှု၊စားဝတ်နေရေး၊တောက်သုံးရေး၊စွမ်းအင်နဲ့လုံခြုံရေးကဏ္ဍတွေမှာပြည့်စုံအောင်လုပ်ချင်ကြပါတယ်။ပြည်သူတွေအတွက်အလုပ်ကိုင်တွေဖန်တီးပေးချင်ကြပါတယ်။လူရည်တိုးလာတာနဲ့အမျှဒီလိုအပ်ချက်တွေအားလုံးဖြည့်ဆည်းပေးနိုင်ဖို့ပိုပြီးခက်ခဲလာပါတယ်။လူရည်တိုးလာတာနဲ့အမျှလိုအပ်ချက်တွေအားလုံးကိုဖြည့်ဆည်းပေးဖို့ပတ်ဝန်းကျင်ကဖိအားပေးတာတွေလည်းပိုတိုးလာနိုင်ပါတယ်။ဇူလိုင်လ17ရက်နေ့ကိုကမ္ဘာလူဦးရေနေ့အဖြစ်ကုလသမဂ္ဂကသတ်မှတ်ထားပါတယ်။တချိန်ကကမ္ဘာလူဦးရေအများဆုံးဖြစ်ခဲ့တဲ့တရုတ်နိုင်ငံကလူဦးရေတိုးဝှမှုညှော်နေလာနေပြီးတော့အိန္ဒိယနိုင်ငံကတော့ကမ္ဘာလူဦးရေအများဆုံးနိုင်ငံအဖြစ်နံပါတ်1နေရာမှာရှိနေပါတယ်ရှင်။